അല്ലെ അപ്പൊ പൂജാലോ. ဒီတစ်ခါကျွန်တော်တို့ဧည့်သည်ပေါ့နော်ကျွန်တော်ကောင်းမြတ်မြတ်ပါဟုတ်ကဲ့ပါအောင်မြတ်မြတ်ပါဆက်လာမိတ်ဆက်ပြီးပါအောင်မြတ်လို့အောင်မြတ်ပဲလေးပါဟုတ်အဘီအဲ့တော့ကျွန်တော်ဒီတစ်ခါအစီအစဉ်လေးကိုလာပြီးတော့ကြိုပြီးတော့ကျေးဇူးတင်ပါတယ်လို့ဟောနောက်ကျေးဇူးတင်မှုမေးပါမှာစဉ်းစားနော်ကျွန်တော်တို့ဒုစရဖို့မယ်အစီအစဉ်မှာဒါတော်လန်မင်းသားအောင်မြတ်မြတ်နေနဲ့အားလုံးကပေးပို့
那啥嘛喏，啊，这张我那啥泡嘞。哦，啥那些堵嘞。里家把老姑子也都也没有得米，阿妈如是，啥不为阿的。过去的都阿在比来呀，让嘛，啥比几多来嘛，阿东看晒把玩呢，这都他妈的都表一把喏，啥啥也阿你也给嘛子，妈的，收到没得。Jesus di mana? Lo di sana juga beri amian amian le. Jesus di mana? Sabu le lo le. Jesus di mana? Jemaru di buai anak sombuai pide dua. Songti tai buai wenda ame lo. Alon le kiri bebar le. Alon le dudu selab yo bawen bebar lo biao jemar. Okay. Oh. Yeah. Nampak tak? Jiga. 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 Aku iya tarik tu dulu mahu cakap tu sini bila dijalan dah sini lah dah mama. Biro ni mai kerja je dulu ya, jauh dah je dah mama. Ha, tadi gua awak, awak lepas tadi gua awak. Mesti dia no, tapi ma aku dari kami bila dah la dah baca la pasai si kami baye. Baca pasai lah. Mana ada. Tiga lama najis mumiya lalu, pagi ma matu ni awak, jauh dah ni tanya apa aku matu ni tu awak. 对米吧，对大米吧，对大米吧，对米吧。你看咱这里，咱这边都要吃对米呀，大姑娘，怎么吃吧嘞？啊，过年这下子里是啥？这是不老母的家家，我也是来吃大鸭的啊。好嘞，这皮呀。我这猪。不是这地方看的呀，你妈也是当地的，上面是来上马吧？ 以前来打过，干过那个来北部他吧，他说干嘛你电话都打不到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 ，他说干嘛你电话都打不
ကူကူကြီးဆရာညာဘာလို့ပြောရလဲဘယ်နော်အားလို့ဟောပါမပြောဘူးကူကူကြီးညာဟုတ်ရောညာလာအဲ့လိုအရာတရားလို့ခေါ်နေကြမလို့ရောအော်အော်ကြော်ညာဝင်သေးတယ်ဒီနေ့ကချစ်လေးတို့ရဲ့ချစ်တူတန်တန်လေးနှစ်ပြည့်တော့ငါချင်းပြားနေလေးဆိုပေမဲ့တနေ့နေ့ကြရင်ဝေးကြရခြင်းကခေါင်းကြီးရဖွေးကွာခြင်းအမှတ်တရရှိနေအောင်လို့ဒီစာလေးနဲ့အမှတ်တရတင်ထားပါရစေတဲ့
ပါမယ် Happy Anniversary ပါဟာမှန်ပါမယ်နော်အဲလေးနှစ်ပြည့်ဆိုတော့နောက်လည်းအများကြီးချစ်နိုင်ပါသည်ပါလို့ဒီမြန်မြန်လေးဆုံးပြေနိုင်ပါလေ။လူလန်ရေးကြီးအများဆုံးပြီးဆုံးပြီးတော့အများဆုံးပြန်လည်ဆုံးတွေ့နိုင်ပါစေလို့ဆုတောင်းပေးပါရစေ။ခိုစီယိုဒီလိုမျိုးစာတွေရောက်တယ်ဆိုတော့တော်တော်သူ့အတွက်တော့ဝမ်းနည်းဖို့ကောင်းတယ်။ဆောင်းပါလို့ဒီက။ကြက်လေးနှစ်ပြည့်ဆိုတော့เนาะသူတနေ့ကြော်ကြော်လောက်ပဲသူကောင်းကောင်းနေလဲ။ဟုတ်တယ်ဟုတ်တယ်เนาะဟုတ်တယ်။ကျန်တဲ့ချိန်တွေကကျွန်တော်တော်နိုင်ဖြစ်ခွဲခွဲလာရတယ်။အဲ့ဟုတ်တယ်နော်။ဟုတ်တယ်။အဲ့ဆိုရင်ဒီဒီဇိုင်းကိုအမပဲဖတ်ပေးလိုက်မယ်เนาะ။ခင်ဗျားကခါခိုင်းလာများနေ။ค่ะจริงเอ้ยตอเรก็ฉิตูโกไปปุ๊ล่ะล่ะบาดูๆๆๆเนี่ยกะล่ะนะโอ้ยกะล่ะดูๆๆอชวยไปจังง่าวน้องมา2จองบา2จองบาตอเรก็ฉิตูโกไปปุ๊ล่ะบาอ๋อ Dear you missing you โซราแท้ thinking of you โซยปูบี้หมั่นเลยเหมือนทีนะอ่าเนี่ยอังกฤษอ่ะยังไม่อ่ะเนาะတော်တွင်တနေရရဲ့ရွေးပြင်တဲအောင်မှာဂီတာတလက်တနက်တလက်ကိုဘေးချပြီးတော်လန်ရေးတာဝန်တွေထမ်းဆောင်ရင်းဒီစာကိုဖတ်နေချိန်မှာကျမလည်းအခန်းငယ်တစ်ခုအတွင်းမှာနိုင်ငံရေးအလုပ်တွေလုပ်ရင်းရှင့်အကြောင်းတွေတိတ်တဆိတ်စဉ်းစားမိနေမလားမတူတဲ့နယ်ပယ်မတူတဲ့နေရာတစ်ခုစီကကျမတို့နှစ်ဦးမမျှော်လင့်မဲ့ဆုံတွေ့ခဲ့ကြပေမဲ့မပြီးပြတ်သေးတဲ့ဒီတာဝန်တွေကြောင့်ညှိတွေ့ခြင်းကိုကျမတို့မေ့နိုင်အောင်စူးစမ်းမိကြတယ်ခက်ခဲနေမယ်မုန်းချက်နေမယ်ဆိုရင်တော့ဒီအခြေအနေတွေကြာတော်လန့်နေအောင်မယ်ဆိုတော့ကိုစီရှိကြတဲ့စိတ်တွေကြောင့်ကျမတို့ယုံထွက်နိုင်ဖို့စူးစမ်းမိကြမှာမဟုတ်ဘူးကျမတို့စုံစည်းခဲ့ကြပေမဲ့ဝေးကွာခြင်းဆိုတဲ့မြင်းကကျမတို့ကြာခြားနာထားပြီးသားလေရောင်နီတာတဲ့တနေ့အလင်းနှန်းတွေရှိတဲ့တနေ့ကျမတို့ပြန်စုံစည်းခဲ့ကြမယ်ဆိုရင်တောင်နှန်းတွေကြာငေးမောရင်ရှင်ဖက်ပြတဲ့ဒီစာကိုရှင်ပခုံးကိုမှီပြီးနားထောင်နေမိမယ်ထင်ပါရဲ့ไปเลยครับไม่เลยอ่ะนอกซ้อสาเลยอ่ะตลอดดีตะบะยောက်ลาไอ้สาริอ่ะลงอ่ะคว้านี่อ่ะไอ้สาริပဲเนาะโหรางูจินล่ะโอเคแล้วคว้านี่อ่ะเลยอันตรายป่ะเนาะเจอเมียๆมาสุดีแท้เอาเหมียบาดิชูสุตาตะมี้ริก็ท้าแกอ่ะเนาะโหดเนาะชูสุชูสารู้ไม่ปู่နိုင်တော့ไอ้หลูริมาอันตรายပဲเนาะสรแล้วนอกซ้อสาเลยโหจรเอาเมียๆก็ไปผัดไปป่ะโอเคအခုတလော်ကိုပဒေတာတို့ကိုကလစ်တို့အခြားအခြားသောတော်လန်ရေးသမားတွေကကလစ်လေးတော့မကူနိုင်တဲ့ပြည်သူတွေကိုဒေါသထွက်စိတ်ပြက်ပြီးပြောနေတင်နေကြရတွေ့ရပါတယ်တဲ့အဲ့အတွက်လည်းစိတ်လည်းမကောင်းပါဘူးရှင်ရှေ့ကစူးစမ်းပေးနေပါလေနဲ့နောက်ကနေလိုင်းမလုပ်ကြလို့စိတ်ပြက်ကြတော့လည်းနားလည်မိပါတယ်ဒါပေမဲ့တော်လန်ရေးမှာရှေ့ကဥဆောင်နေတဲ့ကိုယုံကြည်ရတဲ့သူတွေစိတ်တက်ကြတဲ့အခါကျမတို့တို့ပြည်သူတွေကပို့ပြီးစိတ်ဆင်းရဲရတယ်လို့လမ်းပျောက်တယ်လို့ဖြစ်ဖြစ်သွားတယ်လို့ရှေ့ကနေအာတင်းထားကြပါလို့တောင်းဆိုပါရစေရှင်ကျမဟိုးအစကနေအခုထိကလစ်တာရလှူတာတက်နိုင်တဲ့ဘက်ကအမြဲတမ်းဝင်ယူနေတဲ့ပြည်သူတယောက်ပါတော်လန်ကြီးအောင်သည်အထီးလည်းတက်နိုင်တာတွေဆက်လက်လှုပ်ဆောင်သွားပါမယ်ရှင်အားလုံး fighting မှာလို့ငါးမြင်ဆောင်စကိုင်းတိုင်းမှာပြည်သူတို့ဦးပါအော်ကလစ်တာဒီတော့အားနေတာဆိုတာလေတချို့ကြတော့ဟိုကလစ်ဖို့တော့အချိန်မရှိတဲ့လူတွေရှိတယ်တချို့ကြတော့လုံးဝမေးရောနေတဲ့လူတွေရှိတယ်သူတို့ကလို့ဒီစားတွေကကောင်းမလေးလို့မျိုးဆိုလို့ရှင်ဘာပဲဖြစ်ဟိုရှိမှာတိုက်တဲ့လူတွေကတိုက်ပေါ့နော်နောက်ကလူတွေကအနည်းဆုံးတော့ဆွမ်းတော့လေးတော့ထောက်ပံ့ပေးနေတာတော့အကောင်းဆုံးပေါ့နောက်ဆုံးဘာမှမလုပ်ပေးနိုင်ဘူးဆိုရင်တော့မှဖြစ်ဆန်နေဖို့လိုတယ်ကျွန်တော်တို့ကဟိုမင်းတို့လုပ်ခိုင်းတာတွေအားလုံးကမလုပ်နိုင်ဘူးဆိုတဲ့စိတ်လေးတစ်ခုရှိနေရောရှေ့ကလူတွေကအများကြီးအားရှိပါတယ်ဆိုတော့အဲ့ဒီဟာလေးတွေကိုရှေ့ကလူတွေခံစားရတယ်ပြည်သူတွေကဘယ်လိုစိတ်ထဲဖြစ်နေပြီလဲဆိုတာလေဒီလိုစာတွေတွေ့တော့လေဩဘာပဲဖြစ်ဖြစ်ငါတို့ဟိုအများကြီးကြည်နေတဲ့လူတွေရှိပါသေးလားဆိုတာမျိုးတကယ်ကိုခံစားရတယ်ဆိုတော့အားလုံးကိုလည်းဟိုဘာမှမလုပ်နိုင်တော့ကလစ်ပေါ့နော်ကလစ်ဖို့ကြိုးစားလာနားလည်ပါရန်ကုန်မှာဆို VPN အဆင်စင်နဲ့နော်ကျွန်တော်အတိအပြန်ပြောကြမိရလည်းမရပါမရနဲ့ဒါလည်းသူတို့လည်းတမင်လှုပ်ထားမှာပဲအားလုံးပြည်သူခက်ခဲအောင်လှုပ်ထားမှာပြည်သူခက်ခဲမှာလည်းပြည်သူကလည်းမလူနိုင်မှာအောင်ဆိုတော့အဲ့ဒီတည်းကမှရအောင်ကြိုးစားပြီးတော့တော်လန်ရေးကိုပါဝင်ပြီးထောက်ပံ့တဲ့လူတွေအားလုံးကျွန်တော်တော့တကယ်ကိုဒီနေရာနဲ့ရင်းနှီးတရားကျေးဇူးတင်ပါတယ်ဟုတ်တယ်ဟုတ်တယ်ဟိုကိုပရိတာပို့စ်တင်လိုက်တယ်လေဟိုတက်လို့ကသူဒီကလစ်အားတွေကြလာတဲ့ပုံမှာဒီဘက်အလုံးလုံးရရလဲအခက်ခဲကြီးပေါ့နော်ဖြစ်လာတယ်ဟာအဲ့ပို့စ်ကိုတွေ့လိုက်တဲ့အချိန်မှာဒါတကယ်ဟိုကိုရီပါစိတ်မကောင်းဖြစ်တယ်ပေါ့နော်ဒုက္ခပဲဒီဟာကိုမရက်စေချင်ဘူးလေဒါမဲ့ဟိုဒီစာဆိုရင်ဒါဒီဟာဒီရှေ့မှာလုံနေတဲ့လူတွေကိုသူတို့ဟိုအများတန်းစောင့်ကြည့်နေတယ်သူတို့ live လုပ်တယ်အတိမတ်ပြုတယ်အဲ click like click တယ်ပေါ့နော်ဆိုတော့ဒီ share လူတွေကလဲပြောဝိုင်းသူတို့စိတ်ထိခိုက်တယ်ဆိုတာအယမ်းမှန်တယ်
ဒါကြောင့်ဟိုကိုယ့်အိမ်မှာဆိုရင်တော့ကိုယ်စိတ်တက်ကြတာမပြောချင်ဘူးလေဒီကာလမှာဟိုလူတိုင်းကတခုခုတော့ခံစားနေရတာပဲဒါပေမဲ့ဆက်လုပ်ပါဆက်ပြီးတော့တို့လည်းရှိနေတယ်ဆိုတာတော်တော်ဟိုအားရှိတယ်ဒီစာလေးကလေဒါကိုယ်ပေတာအတွက်ရောက်လာတဲ့စာတွေတော်တော်များများဒီလိုပုံစံပဲဒါပေမဲ့အခု तू ကကိုရှေ့ရလူတွေအားရောတာဟုတ်တို့ကပို့ပြီးတော့ခံစားရတယ်ဆိုတာနော်အဲရှေ့ရလူတွေလည်းတိတ်ပြီးတော့မကြီးပါနဲ့ဘာလို့ရလဲဘယ်မှာဝင်နေစင်းနေလို့ရတဲ့အပေါက်ကနေအဲ့လိုကြီးကန်းပြင်းနေလေကလေးလောက်ကနေဆိုတော့ဒီတစ်ပတ်မှာအောင်မြတ်မြတ်ကိုဖိတ်ခေါ်ထားတဲ့ဖိတ်ခေါ်ရဲပေါ့နော်စာလေးကြီးလည်းဖတ်ပြစေခြင်းနဲ့နောက်ပြီးတော့ဟိုအမားတို့ဒီအချောင်းရလေးတစ်ခုလောက်စကားပြောကြမယ်ပေါ့နော်ပေါ့ပေါ့ပါပါပဲဟိုဘာအချောင်းရလေးပြောမလဲဆိုတော့စဉ်းစားထားအခုချိန်မှာအားလုံးကစိတ်ညစ်နေစိတ်ညစ်နေတဲ့အတွက်စိတ်ညစ်စရာအချောင်းတွေမပြောချင်ဘူးအဲ့တော့တို့အာနာမသိငင်ကပျော်ခဲ့ရတဲ့အကြောင်းလေးတွေအဲ့လိုပြန်ပြီးတော့ပြောပြပေးပါလားအမှတ်တရတွေအပျော်ခဲ့ရဆုံးအချိန်တွေပေါ့နော်အဲအဲ့လိုမျိုး